ကျွန်တော်ကထောင်ထဲရောက်ရောက်နေလို့မဲမပေးရဘူးအဲကျွန်တော်ဘဝမှာမဲပေးဖို့အခွင့်အရေးကိုကျွန်တော်အပြည့်အဝသုံးချရမယ်ကျွန်တော်ဒီနိုင်ငံသားဖြစ်တယ်ကျွန်တော်နိုင်ငံသားဖြစ်တဲ့အတွက်ကျွန်တော်မဲသည်ဒေါ်ဆန်းစုကြည်မဲခဲ့သူပဲတန်ဖိုးရှိတယ်သူလည်းတမဲပဲပေးလို့ရတယ်ကျွန်တော်လည်းတမဲပဲပေးလို့ရတယ်ဆိုဒါကတော့ပြောမှာပဲကျွန်တော်ကတော့ပေးမှာအဲ့ဒါကျွန်တော်ကြူပြောတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကထောင်ထဲရောက်ရောက်နေလို့မဲမပေးရဘူး။အဲ့ကျွန်တော်ဘဝမှာမဲပေးဖို့အခွင့်အရေးကိုကျွန်တော်အပြည့်အဝသုံးချရမယ်။ကျွန်တော်ဒီနိုင်ငံသားဖြစ်တယ်။ကျွန်တော်နိုင်ငံသားဖြစ်တဲ့အတွက်ကျွန်တော်မဲသည်ဒေါ်ဆန်းစုကြည်မဲခဲ့သူပဲတန်ဖိုးရှိတယ်။သူလည်းတမဲပဲပေးလို့ရတယ်ကျွန်တော်လည်းတမဲပဲပေးလို့ရတယ်။ကျွန်တော်ကိုကျွန်တော်တန်ဖိုးထားတဲ့အနေနဲ့ကျွန်တော်နိုင်ငံကိုကျွန်တော်တန်ဖိုးထားတဲ့အနေနဲ့ကျွန်တော်မဲပေးမှာ။ကျွန်တော်ပေးခြင်းတဲ့လူကိုပေးမှာ။အဲ့ဒါကိုတော့ကျွန်တော်ကန့်ကွက်လို့မရဘူး။ကျွန်တော်ဘူးပေးမယ်ဆိုတော့ကျွန်တော်လည်းမပြောနိုင်ဘူး။ကျွန်တော်လေးလေ့လာအောင်မယ်လေအခုတည်းကကျွန်တော်ဘယ်ကိုယ်စားလှယ်မှမသိသေးဘူးဟိုအရင်တုန်းကတော့ဘသူ့ကိုပေးပါတော့ပဲပြောတာဒါလည်းရတယ်ပြောချင်တာပြောလို့ရတယ်ကျွန်တော်အိမ်အောက်ထပ်မှာစီကြီးထိုးပြီးတော့မဲဆွဲတဲ့တရားလာဟောကြတာပဲကျွန်တော်ကိုယ်တိုင်စင်းပြီးနှုတ်ဆက်တာပဲဒါပေမဲ့သူ့ကျွန်တော်ပေးချင်မှပေးမှာဘာပြက်လို့ပေးရကျွန်တော်ကြိုက်တဲ့လူကျွန်တော်ပေးမယ်ဆိုတော့ကျွန်တော်ကတော့မဲပေးမယ်ကျွန်တော်မဲရောကျွန်တော်တန်ဖိုးထားတယ်ကျွန်တော်မဲသည်နိုင်ငံတော်အကြီးအဆုံးဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်မဲနဲ့ကျွန်တော်မဲနဲ့လည်းတန်ဖိုးချင်းအတူတူပဲတယောက်ဆိုတမဲပဲပြရမှာပဲထို့နည်းတူကျွန်တော်မဲသည်လေကျွန်တော်ပေးခြင်းတဲ့လူကိုပေးမှာဖြစ်တယ်ကျွန်တော်ဘာလို့ပေးပါဘယ်ဘာပေးပါလို့ကျွန်တော်ကိုချင်းချောက်လို့မရတယ်လို့မဲဆွဲလို့လည်းမရဘူးကျွန်တော်ကကျွန်တော်ကစဉ်းစားတယ်အုံနောက်ရှိတယ်ဟိုအုံနောက်ကဟိုစဉ်းစားဖို့ထားတာလေခြေကိုပြုတ်တယ်ထဲပို့မှာမဟုတ်တာအဲ့တော့ကျွန်တော်စဉ်းစားတယ်စဉ်းစားပြီးကျွန်တော်မြို့နယ်အတွက်ကျွန်တော်ရန်ကုန်အတွက်ကျွန်တော်နိုင်ငံအတွက်တဆင့်ချင်းစီပေါ့နော်ဒါအတွက်ကျွန်တော်တင်တော်မယ်လို့ထင်တယ်ကျွန်တော်ရွေးချယ်တဲ့အာဒီကျွန်တော်ပေးမှာဒီတော့ကြောင့်ကျွန်တော်ဒီမဲပေးမယ်ပေးရင်လည်းလူကိုပေးမယ်ဒါတော့ဘာလို့ပေးမလဲမသိသေးဘူးဘူးတိဘူးမှမမြင်သေးဘူး